ကျေးဇူးတော်ရှင်ဆရာတော်ရှင်တင့်မြတ်ကြီးဖေ။ယနေ့ညသာသနာတော်နှစ်2566နှစ်ကောဇာတက္ကရာ1384ခုနှစ်တပူရဲလာပြည့်ကျော်3ရက်2023ခုနှစ်ဖေဖော်ဝါရီလ9ရက်အင်္ဂါနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥဒိသာစောဦးတော်နှင်းဤမောသမီးရွှင်လက်နှင်းဦးယတိနှင်းဦးသာညံဖောဦးမိသားစုဥအောင်တန်းကြီးဒေါက်တာခင်ခင်ဝင်းမိသားစုဒေါ်ဆန္ဒအောင်မိသားစုတို့မှစူပေါင်းဆင်ရင်ကျင့်မှပြီလို့အတော်အွန်လိုင်းဓမ္မသဘင်နဲ့ဆက်လင်း၍ကြည်တော်ရှင်ဘာဘောက်ခကျုပ်ဆရာတော်ဖရာကြီးမှတရားဒေသနာတော်များဟောကြားကြည့်မြင့်ပေးသနာတော်မူပါယံဖရာကြီးတော်ကြည်တော်ဆုံးခိုက်၍ရိုသေစွာရှောက်ထားအပ်ပါသည်ဖရာအောင်384ခုနှစ်တဝရလာပြီကျော်3ရက်2023ခုနှစ်ဖေဖော်ဝါရီလ9ရက်အင်္ဂါနေ့၌အွန်လိုင်းမှာဟောကြားအပ်တော်ဝိဒုက္ခတွင်မှလွတ်မြောက်သူနှင့်မလွတ်မြောက်သူအကြောင်းတရားဒေသနာတော်ဝဒုက္ခဝဆင်းရဲလောကမှာဒုက္ခဒုက္ခဆိုနှမျိုးကြုံတွေ့ကြရတယ်ထင်မယ်ဒုက္ခဆိုတာပါလေလေအဲ့ဒီဒုက္ခကလွမြောက်သူနဲ့မလွမြောက်သူလို့လွမြောက်သူကဘာကြောင့်လွမြောက်တာလဲမလွမြောက်သူကတော့ဘာကြောင့်မလွမြောက်တာလဲဆိုတာမြတ်စွာဘုရားကရှင်းလင်းပြီးတော့ဟောထားတယ်ပါဠိပန္ဒိတသုတ်ဆိုတာတန်ယုတ်တိကေမှာပါရှိတယ်အဲ့ဒီသုတ်တန်ကိုရှင်းလင်းဟောကြားပေးပါမယ်ပါဠိဆိုတာအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေပဏိတာဆိုတာအရာရာမှာစဉ်းစားတတ်တဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်နှစ်ယောက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကတန်တရာဝုတွင်းကလွတ်ခင်းသူနဲ့တန်တရာဝုတွင်းကမလွတ်ခင်းသူလောကကြီးကဘာနဲ့တူတုံးဆိုရင်ထောင်ကြီးနဲ့တူတယ်ထောင်တွင်ကြနေကြတဲ့ပုဂ္ဂိုလ်တွေထဲမှာထောင်တွင်မှာကြုံတွေ့ရတဲ့ဒုက္ခဒုက္ခတွေကိုခံစားကြအောင်ထောင်ကလွမြောက်လာလို့ရှိရင်အဲ့ဒီဒုက္ခဒုက္ခတွေမရှိတော့အဲ့လိုပဲတန်တရာဆိုတာထောင်ကြီးနဲ့လာသရံတူတယ်ထောင်ထဲမှာဒုက္ခမျိုးစုံတွေ့ရတယ်လို့ပဲတန်တရာမှာလည်းပဲဒုက္ခမျိုးစုံတွေ့တယ်အဲ့ဒီထဲမှာအဓိကတွေ့ကြရတဲ့ဒုက္ခတွေကိုမြတ်စွာဘုရားဖော်ထုတ်ပြထားတာတော့ဒုက္ခအမျိုးအစားပေါင်း၈မျိုးပြထားတာရှိတယ်နော်ဒုက္ခအမျိုးအစားပေါင်း၈မျိုးဘယ်သူမှရှောင်လွှဲလို့မရနိုင်တဲ့ဒုက္ခမျိုးပေါင်း၈မျိုးအဲ့ဒီ၈မျိုးဒါရေးတွက်ပြတာ၈မျိုးခြုံငုံပြောလိုက်လို့ရှိရင်ဘဝမှာဖြစ်နေတဲ့ဒုက္ခတွေကတိတယ်များတယ်ပေါ့ဒါကြောင့်ဒုက္ခဟုသမျှလွတ်မြောက်တယ်အဲ့ဒီဒုက္ခရှင်မျိုးကဘာတွေတုံးဆိုဓမ္မစကြာမှာမြတ်စွာဘုရားဟောထားတဲ့အတိုင်းစာတိပိဒုက္ခဘဝတစ်ခုမှာအစပြုပြီးတော့မွေးဖွားလာရတာလည်းပဲဒုက္ခပဲမွေးဖွားလာခြင်းဟာပြဿနာရဲ့အစဖြစ်တယ်မွေးဖွားလာခြင်းဟာတမန်ကြီးရင်တော့လောကကြီးကသူရောက်လာတဲ့လောကကြီးကပျော်စရာကြီးလို့ထင်ကောင်းထင်လိမ့်မယ်လူသားတယောက်အနေနဲ့မွေးဖွားလာတဲ့အသိဝင်ကြီးမွေးဖွားလာတဲ့အချိန်မှာငိုယူပြီးတော့လောကမှာမွေးဖွားလာတာဖြစ်တယ်အဲ့ဒါသာ
မွေးဖွားလာသည့်အတွက်ကြောင့်စဉ်းစားမပြဖြစ်ပေါ်လာမယ်ပြဿနာတွေကပါတယ်တော့မွေးဖွားလာခြင်းကိုမွေးဖွားလိုက်တာနဲ့တပြိုင်နဲ့စဉ်းစားမပြဖြစ်လာမယ်ပြဿနာကတဖြည်းဖြည်းကြီးရင်လာပြီးတော့ဥမင်းလာတဲ့စရာတေချာပေါ့ပဲဒါဥမာတေချာပေါ့ပဲ ဘယ်သူမှရှောင်တတ်လို့မရဘူးအနေနဲ့အမြန်ပဲငယ်ငယ်တုန်းကတော့ဘုန်းကြီးတို့ထင်တယ်ကိုငယ်ငယ်လေးတုန်းကအဖိုးကြီးတွေဖွာကြီးတွေတွေ့တော့အော်သူတို့မွေးတဲ့အဖိုးကြီးဖွာကြီးတွေတမရဲ့လို့အောင်းမိတယ်အခုကကိုကအဲ့ဒီအဆင့်ရောက်လာဖိုးကြီးဖွာကြီးဖြစ်လာအော်ကိုလည်းရောက်လာတာပဲအဲ့ဒီကိုဦးမင်းနဲ့အဖိုးဖွာဆင့် ကိုယ်ကရောက်လာပြီဆိုတော့မှအော်လူတိုင်းရောက်ရမှာပါလားဆိုတော့ပေါ့ပို့ပြီးတော့သဘောပေါက်လာတယ်မရောက်သေးရင်လက်တွေ့မဟုတ်သေးဘူးရှောက်လာပြီဆိုရင်တော့ဒါလက်တွေ့အိုချင်းဆင်းရဲဆိုတာတကယ်ဟုတ်တယ်နော်အိုချင်းဆင်းရဲဆိုတာတကယ်ရှိတယ်အစသာရရ နုပြမှုတွေဆုံးရှုံးသွားတယ်အင်အားတွေဆုံးရှုံးသွားတယ်အများကြီးပဲဆုံးရှုံးသွားတယ်ခန္ဓာကိုယ်ရယ်ဆွမ်းဆောင်နိုင်မှုတွေအများကြီးဆုံးရှုံးသွားတယ်မျက်စိရယ်ဆွမ်းဆောင်နိုင်မှုဆုံးရှုံးတယ်နားရယ်ဆွမ်းဆောင်မှုတွေဆုံးရှုံးတယ်သွားလှလှုပ်ရှားမှုဣရိယာပုတ်တို့ရယ်ဆွမ်းဆောင်မှုတွေလည်းဆုံးရှုံးတယ်အများကြီးဆုံးရှုံးသွား โอไลท่าเออเออสิ้นเยเวสาติสรว่าไม่พอไล่ตาเนี่ยเดี๋ยวไปเนี่ยสาติทุกข์ยินใส่ไปแล้วเนี่ยนอกก็ดิทุกข์ฤตติยี้ยောက်ล่ะไอ้ทุกข์ฤก็สระสระไม่ยောက်ขึ้นสระยောက်ไปนอกพอผิดจนสุปฏิขณะโกมาโหนาดาดีนานา ခံရခက်တဲ့ဒုက္ခဝေဒနာတွေပေါ်တယ်ဖြာရိပိဒုက္ခအရိပိဒုက္ခဒါလဲရှောင်လည်းလို့မရဘူးအဲ့ဒုက္ခတွေတန်တရားဆိုတဲ့ထောင်တွင်ရောက်လာတာဟာစာတိနဲ့ရောက်လာတာဘုန်းကြီးတို့တွေမွေးလိုက်ခရေကတန်တရားထောင်ထဲမှာတန်တရားထောင်ကြီးတွေပဲရောက်လာရောက်လာတာနဲ့တပြိုင်နဲ့စရာဒုက္ခတွေ့ပြီ ဖြာရိဒုက္ခတွေ့ပြီမကြခင်တွေ့ရမှာကမရဏဒုက္ခတွေ့သွားတဲ့ပုဂ္ဂိုလ်တွေနဲ့အများကြီးကြုံခဲ့ပြီအော်တွေ့သွားတာတွေအများကြီးကြုံခဲ့ပြီနာယေဆိုတဲ့ဝေါဟာရနဲ့လိုက်ပို့ခဲ့ရတာတွေအများကြီးပဲအဲ့ဒါလို့ ရဏဒုက္ခဆိုတာလည်းပဲဒီတန်တရားထောင်ကြီးထဲမှာရှိနေတယ်ပေါ့တန်တရားဝရှိရဲ့မှာရှိနေဒါလည်းဒုက္ခမတမကြီးမတဲ့ဒုက္ခထီကြရဲမှာဒါကတော့အစနဲ့အဆုံးကိုအကြီးမဆုံးဒုက္ခကြီးတွေကိုပြောလိုက်တာမွေးဖွားခြင်းနဲ့သစ္ဆုံခြင်းဆိုတာဘဝမှာအကြီးမဆုံးဒုက္ခ ဒီဒုက္ခသုံးမျိုးအပြင်မှာကြုံတွေ့နိုင်တဲ့ဒုက္ခတွေအရှိသေးတယ်။ဘာတွေတုံးဆိုတော့ဒေါကဆွေရင်ရတယ်ဆွေရင်စိတ်တွေဖြစ်တယ်။ညာတိပြဒနာအမေသိလို့အဖေသိလို့ပစ္စည်းတွေဆုံးရှုံးလို့ ဆွေရမျိုးတွေသိလို့ပစ္စည်းတွေဆုံးရှုံးလို့ယောဂဝေဒနာဖြစ်လို့ခုခေတ်ဆိုယောဂဝေဒနာတွေကမတမ်းကြောက်စရာကောင်းတယ်။တချို့ယောဂဝေဒနာကုမရတဲ့ယောဂဝေဒနာတွေဆိုရင်လူကသိဖို့စောင့်နေရတယ်လို့ဖြစ်။အယောဂဖြစ်ပြီးဆိုလို့ရှိရင်ဒါဖြာသနာတစ်ခုပဲ။ဇမတ်ရေတစ်ခုဆုံးရှုံးသွားတယ်။အဲ့တော့
အမေတည်တယ်ဖေတည်တယ်ဆွေမျိုးတွေတည်တယ်အဲ့ဒါဆိုရင်လည်းတောကဖြစ်ကြတယ်လူတွေပစ္စည်းဥစ္စာတွေဆုံးရှုံးကြတယ်တောကဖြစ်တယ်ကျမ်းမာရေးဆုံးရှုံးပြီးယောဂဖြစ်တယ်ဒါလည်းတောကဖြစ်တာပဲရောဂပြဒနာလို့ခေါ်တယ်ညာတိပြဒနာပောဂပြဒနာရောဂပြဒနာဒီသုံးခုကလူကိုနှိမ့်ဆက်နေတာကြုံတွေ့တဲ့အချိန်တိုင်းတောကဖြစ်တယ်။နောက်တောကဖြစ်နိုင်တဲ့အရာနှစ်ခုကတော့လူတွေကတော့သိမဖြစ်ပါဘူး။အဲ့ဒါအတွက်တောကသိဖြစ်။ဒါပေမဲ့တောကဖြစ်เสียကောင်းတာအဲ့ဒီနှစ်ခုကပိုကောင်းတယ်။ဘာလို့ဆိုရင်သီလပြဒနာနဲ့ဒိဋ္ဌိပြဒနာ။ကိုယ်ချင်းတရားပျက်စီးခြင်းသီလပြဒနာ။အယူဝါဒပျက်စီးခြင်းသီလပြဒနာဆိုတာကာဘသီလကျိုးပေါက်ခြင်းကိုကျင့်သီလကိုမထိန်သိမ့်မဆောင်ရှောက်ခြင်းအဲ့ဒီအတွက်တော့လူတွေကရသောအပြင်မစိုးရိမ်ကြဘူးလို့ထင်တယ်သို့တော့ဘာကြောင့်ဒီပြဒနာတွေထဲထားတော့ဆိုရင်ကာဘသီလကျိုးပေါက်ခြင်းဟာနောက်ဘဝအတွက်အခြေအနေမကောင်းတာပဲเนาะအပင်ငယ်ကြဖို့လမ်းကြောင်းပေါ်ရောက်သွားတာပဲသီလပျက်စီးသွားပြီဆိုရင်အပင်ငယ်ရဲ့ရောက်ဖို့ခွချက်ချင်းတော့မရောက်သေးဘူး။ဒါပေမဲ့လို့နောက်ဘဝဆိုတာကောင်းစရာမရှိတော့ဘူးသူက။အဲ့ဒါအတွက်စိုးရိမ်မယ်ဆိုရင်စိုးရိမ်စရာကြီးပဲ။ဒီဘဝမှာစီတဲ့ဥစ္စာတွေချမ်းသာလို့ပျော်လို့ရှင်လို့အပေါင်းအသင်းနဲ့နေထိုင်လို့သို့တော့ကိုချင်းတွေကပျက်စီးသည့်အတွက်ကြောင့်မကြခင်ကြုံတွေ့ရမယ့်ဒုက္ခအလွန်ကြီးမားတယ်။နေရကြမယ်၊တိရစ္ဆာန်ဖြစ်မယ်၊ပြိတ္တာဘဝရောက်မယ်။အပေဘုံရောက်သွားမယ်။အဲ့ဒါပို့ချောက်ဆက်ကောင်။ပြောရတာကတခဏခံရမှာကသာဝရဆိုလို့ဖြစ်တယ်။သို့သောအပျော်ထက္ခဏလေးကိုကြည့်ပြီးတော့ခံရမယ့်သာဝရကိုမေ့ထားနိုင်ကြသေးတယ်လူတွေ။ဒါမှမဟုတ်သီလပြဒနာကိုသိပြီးတော့ခေါင်းထဲမှာမထည့်တဲ့လူတွေအများကြီးပဲ။နောက်ဒိဋ္ဌိပြဒနာဆိုရှင်တယ်။အမြင်နေပျက်စီးသွားတယ်။အယူဝါဒတွေပျက်စီးသွားတယ်။အဲ့ဒီဒိဋ္ဌိပြဒနာဆိုတာဘာပြောတာတော့ဆိုရင်ကံတရားရဲ့အကျိုးကိုညှင်းပယ်တာ။ကောင်းတာလုပ်လဲကောင်းချိုးမရပါဘူး။ဆိုးတာလုပ်လဲဆိုးချိုးမဖြစ်ပါဘူး။နောက်ဘဝဆိုတာမရှိပါဘူး။အဲ့လိုမင်္ဂနဲ့အယူဝါဒမဟုတ်ပဲနဲ့မာယာနဲ့အယူဝါဒကိုလက်ခံတာ။နောက်ဘဝကိုမယုံဘူး။နော်နောက်ဘဝမယုံဘူး။သိပြီးပြန်မွေးမယ်ဆိုတာမယုံဘူး။ကောင်းတာလုပ်လို့ကောင်းတဲ့ဘုံရောက်တယ်ဆိုတာလည်းမယုံဘူး။မကောင်းတာလုပ်လို့ငရဲကြမယ်ဆိုတာလည်းမယုံဘူး။လက်မခံ။အဲ့ဒါဒိဋ္ဌိပြဒနာလို့ခေါ်တယ်။အဲ့ဒီဒိဋ္ဌိပြဒနာကလည်းပဲဒီဘဝမှာအစဉ်ပြေးနေတဲ့အချိန်မှာတော့သူကပြောနေကောင်းပြောနေလိမ့်မယ်။သို့တော့နောက်ဆုံးထွက်တဲ့ရဲ့နောက်မှာဆိုရင်သူ့အတွက်ကအကောင်းမရှိတော့ဘူး။ဆွေးမိဆိုရင်လွန်ဆွေးရင်ကြကောင်းတဲ့အရာကြီးပဲ။နောက်ဆုံးထွက်တဲ့ရဲ့နောက်မှာဆိုရင်အကောင်းမလာတော့ဘူး။တကယ်အဆိုးတွေနဲ့ရွေးကြုံရမယ်။ဘာလို့လို့ဆိုမြတ်စွာဘုရားကမယွင်းနဲ့အမြင်ကိုလက်ခံထားတဲ့ပုဂ္ဂိုလ်တယောက်ဖို့ငရဲဘဝနဲ့တိရစ္ဆာန်ဘဝဒါကိုပဲမျှော်လင့်ရမယ်မျှော်လင့်နိုင်တယ်ပေါ့သူရဲ့အနာဂတ်ဟာငရဲနဲ့တိရစ္ဆာန်ဒီနှစ်ခုပဲမျှော်လင့်နိုင်တယ်လို့ရသော်ပြဟောထားတယ်အဲ့တော့လာလာမကောင်းဘူးပေါ့နော်လာလာမကောင်းအဲ့ဒါလေပြဿနာနှစ်ခုထဲမှာထည့်ထားတယ်။သူတို့ကရေရှိပျက်စီးမဲ့အရာတွေဒီညာတိပြဿနာဆိုတာရေထူဒီဘဝတခဏဘောကပြဿနာဆိုတာပြန်ရှာလို့ရသေးတယ်။ရောဂပြဿနာလည်းကျန်းမာရေးကုစားလို့ရသေးတယ်။အဲ့ဒီပြဿနာတွေကသို့တော်ဖြစ်ထန်တဲ့လူတွေမှာစိတ်တော့ကောအများကြီးဖြစ်စေတယ်အဖြစ်စီအဲ့ဒီတောကဆိုတဲ့ရှင်တဲ့နှလုံးထဲမှာ
ปูหลองนี่แหละขันธ์5ชั้นสิทธิ์ธรรมผิดดิสิทธิ์ขันธ์5ชั้นธรรมนัตตะเวรณาลูกขอสิทธิ์ขันธ์5ชั้นถ้าเลตุกข์เว้ยตันเตยะเรมาหยอกละเองไอ้ทุกข์ด้้วยมาเว้ยเตชะเลยนอกตะคู่อ่ะไอ้ตองกะ6มะไถ่ไหนละออกเย่ๆจะงูจุยอ่ะปริติวะ ตองกะเพียงปริติวะดอกทอชอไล่ละดาเลเสียทุกข์ตะคู่เวนอกตะคู่อ่ะทุกข์ทุกข์สรว่ากายิกทุกข์กายิกทุกข์ขันธ์โกมายอกะจ่องผิดสีนาจินเนไก่แค้เดตะซงตะคู่ที่ไก่มุลุผิดสีตะซงตะคู่จ่องผิดสีขันธ์โกมานาจินเน กายิกทุกข์อิขันยะเลยไอ้โลไม่อยากรู้ซาโลไม่อยากรู้ไอ้โลไม่อยากรู้ทุกขเวทนาฤดูสงขันษากายิกทุกข์เอริกายิกทุกข์ผิดตาเนี่ยนอกกับบาลารู้สุโธมนัตตะสีตติกทุกข์สิทธิ์แท้มาอะมะขันษาနိုင်หลองผิดละโธมนัตตะ ก็น่ะตอกะก็สวยนะที่โธมนัตตะก็ไม่ขันษาနိုင်หรอกผิดตาแล้วนึกคือสลงอ่ะดอทาเนี่ยผิดละตาฤดูเว้ยตลอดตอกะก็สงชุบมุเนี่ยปะทะดิโธมนัตตะก็รอดอทาผิดตาเนี่ยปะทะดิกายิกทุกข์ဖြစ်ရင်စိတ်ထဲမှာမခံတာလို့ရှင်ดอทาฤဖြစ်တယ်အဲดอทาစိတ်ခံစားမှုတွေอ่ะလည်းပဲ သူရဲ့ငြိမ်းချမ်းမှုကိုပျက်စီးစေတာပဲနောက်တစ်ခုကဘာလို့ဆိုဥပယတာဥပယတာဆိုတာဒေါသပဲသူကဒေါသထွက်လွန်အောင်ကြည့်တဲ့အခါမှာလူတွေဟတ်တဲ့ရသွားတော့သိထင်အောင်ဖြစ်တယ်စိတ်ဒေါသဖြစ်ရင်စကားတော့မပြောနိုင်တော့ဘူးအဲ့ဒီလိုထင်အောင်ဖြစ်တတ်တယ်အဲ့တော့ ဒေါသဖြစ်နေတဲ့လူတယောက်ဟာစိတ်ပင်မှမှုနဲ့ရင်ဆိုင်ရတယ်အဲ့ဒါလည်းဒုက္ခပဲတန်တရားတွေမှာတွေ့ရတဲ့ဒုက္ခတွေအဲ့ဒုက္ခတွေကိုမြတ်စွာဘုရားဖော်ပြထားတယ်စာတိစရာပြာစာတိစရာမရဏဖြာတိမထေဖြာတိမပါဘူးเนาะစာတိစရာမရဏတောကပရိဒေဝဒုက္ခတောမနတ္တဥပယတာဒီရှိခု ဖြာရီးကထဲမထားတာဗောတဲ့ဘာလို့ထဲမထားတာတော့ဆိုစရာထဲမှာပေါင်းထားလို့အဲ့လိုပြောလို့ရတယ်เนาะစရာနဲ့ဖြာရီးကိုတွဲပေးထားတာအဲတချို့စာအုပ်တွေမှာတော့ပါတယ်ဖြာတိသို့တော့မိတဆက်တပါရေးတွက်တဲ့အခါမှာဖြာရီးမပါတဆက်တတိအပုမိဆိုတာရေးတွက်တဲ့အခါမှာတိကရှစ်ခုနဲ့ရာဂဒေါသမောဟသုံးခုထဲ အဲ့ဒါလူတွေကစတမီငိမ့်ငိမ့်လို့ဘာလို့လို့စတစ်စတစ်တစ်ရှောက်လို့ကြာငိမ့်ပါမလားအဲ့လိုလို့ရုံနဲ့ခဏလေးလှုပ်ထားတဲ့ငိမ့်မလားဖြောင်းနိုင်ထွင်းတော့စတစ်စတစ်တိုင်းရေလူပြန်တော့လဲစတစ်ခွက်ပန်းတင်ပြန်တော့လဲစတစ်ပွင့်ပို့လှူမကောင်းဘူးလားအဲ့ဘာလို့လဲစတမီငိမ့်ငိမ့်နေတာတဲ့စတမီဆိုအဲ့ဒါတွေပြောတာပဲเนาะ သတိစရာမရဏဒုက္ခပရိဒေဝဒုက္ခဒေါမနတ္တဥပယတဒီရှင်မျိုးမှာရာဂဒေါသမောဟဒီသုံးခုထဲလိုက်12တိအပူမီလို့ခေါ်တယ်ဒါတွေကပူလောင်တာတွေကြီးပဲကောင်းဖြာရီထဲလိုက်မယ်ဆို12မီဖြစ်သွားမှာပေါ့နော် ရစတမီစတမီရဲ့ဘယ်မှာဟောတာတော့ဆိုအာဒိဋ္ဌပရိယာယသုံးမှာဟောတာမိအနေနဲ့ဟောတာအာဒိဋ္ဌပရိယာဒါကပဋိစ္စသမုပ္ပါဒ်မှာဖော်ပြထားတဲ့ဒုက္ခရှင်မျိုးတန်တရားကိုဆိုးတဲ့မှာကြုံတွေ့နေရတဲ့ဒီဒုက္ခရှင်မျိုးအဲ့ဒီဒုက္ခရှင်မျိုးကလွတ်ဖို့လူ့ဘဝမွေးလာတာနဲ့တပြိုင်နက်အဲ့ဒီဒုက္ခရှင်မျိုးနဲ့ရင်ဆိုင်တွေ့ရမှာပဲ အဲ့ဒါဆိုလို့ရတယ်အဲ့တော့ဝတ္ထုဒါကိုဝတ္ထုခလို့ခေါ်တာဝတ္တဆိုတာ
အကြောင်းနဲ့အကျိုးလက်ပတ်ပြီးတော့ဖြစ်နေတဲ့တန်တရာထဲမှာကြုံတွေ့ရမယ့်ဒုက္ခဒါမေးချပွိုင်အနေနဲ့ဟောတာမေးချအနေနဲ့ဟောတာပိုင်းနာတွေအများကြီးရှိအောင်ပဲနော်ဒီဒုက္ခတွေတွေ့မယ်တန်တရာထဲမှာဒီဒုက္ခတွေတွေ့မယ်အဲ့တော့ဒီဒုက္ခတွေကလွတ်ချင်းမလွတ်ချင်းဟာဘာကြောင့်မလွတ်တာလဲဘာကြောင့်ဒီဒုက္ခတွေကလွတ်တယ်လဲအဲ့ဒါကိုဒီတုတ်တံမှာရှင်းဟောထားတာမြတ်စွာဘုရားနော်ဒီဒုက္ခတွေကလွတ်ချင်းမလွတ်ချင်းလွတ်သူမလွတ်သူအဲ့တော့ဘုန်းကြီးတို့တွေလည်းမလွတ်ကြသေးဘူးလွတ်အောင်မလုပ်ရမလဲလွတ်ဖို့အတွက်ဘာလုပ်သလဲဆိုအဲ့ဒါကိုဒီတုတ်တံမှာဖာလပဏိတတုတ်လို့ခေါ်တဲ့ဒီတုတ်နာမည်ကတန်ယုတ်တပါဠိတော်မှာဒိရဏဝေကတန်ယုတ်တန်ယုတ်ပါဠိတော်တွေလေးလပူးတဲ့ပုံကိုယ်တွေတွေ့ပါလေ။ဆောင်းဝဲတွေပါလေလောက်တာရှိရလေ။အဲ့ဒီမှာဘာလအနိတ္တဘာလကအသိပညာခင်မဲ့သူပဏိတကအသိပညာရှိသူ။အော်အသိပညာခင်မဲ့သူနဲ့အသိပညာရှိတဲ့ပုဂ္ဂိုလ်အသိပညာခင်မဲ့တဲ့ပုဂ္ဂိုလ်ဟာဒီဒုက္ခတွေကမလွတ်ဘူး။ရွှေ့ပြီးတော့သာခံရတယ်ထောင်တစ်ခုကနေနောက်ထောင်တစ်ခုပြောင်းတာပဲရှိမယ်နော်ထောင်ပြောင်းခံတန်တရာဆိုတဲ့ထောင်ကြီးတည်းကမလွတ်ဘူးပြောင်းရွှေ့ပြီးတော့ပဲကြုံတွေ့နေရမယ်အဲ့ဒါတန်တရာဝဋ်ဒုက္ခလို့ခေါ်တာပဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုဖြစ်တယ်ဆိုတာကိုမြတ်စွာဘုရားဘာကြောင့်ဒီဒုက္ခတွေဖြစ်တယ်ဆိုတာအကြောင်းအနေစာပြီးတော့ဟောမယ်နော်အဲ့တော့ဒီသုတ်တံကိုမူရင်းတိုင်းလေးအရင်ပြောပြအောင်အခုကဒါသုတ်တံကိုဟောတာမဟုတ်သေးဘူးနော်ရှေးဘက်ကနေပြီးတော့ဒုက္ခတွေဆိုတာဒါကိုပြောပြတာဘုရားဟောတဲ့သုတ်တံလေးကိုပြောပြီးတော့ရှင်းပြမြတ်စွာဘုရားကသာဝတိမြို့မှာနေတာစေရဝံကျောင်းမှာရှမ်းတွေကိုခေါ်တာအဲ့တော့ဘာသာဟောတော့ဆိုအဝိစာနိဝရဏတဖိတ်ခွေဖာလတတဏ္ဏသံပယုတ်တတဧဝမယံကာယောသမုဒ္ဒကတောဘဝတဲ့ဝင်ရောက်လာပုံကိုပြောပြတာမြတ်စွာဘုရားလူဖြစ်လာပုံကိုပြောပြတာဟိုရိုးတွေလူတွေကသိတော့အမေနဲ့အဖေကနေမွေးလာတာတော့ပဲသိမယ်။မြတ်စွာဘုရားအဲ့ဒါမဟုတ်ဘူး။နော်။အဲ့ဒါကအပြင်းမှန်းအပြင်းကိစ္စလူကဘယ်လိုမွေးဖွားလာတယ်ဆိုတာလူတိုင်းသိတယ်လေ။အဲ့ဒါဓမ္မအသိမဟုတ်ဘူး။အဲ့ဒါဓမ္မအသိကဘယ်လိုမွေးဖွားလာတာတုံးဆိုလို့ရှိရင်အဝိစ္စနိဝရဏရမတိမှုကပိတ်ဆို့ထားတယ်မတိမှုကပိတ်ဆို့ထားသည့်အတွက်ကြောင့်အပြစ်ဆိုမမြင်မှုကောင်းမဲ့ထင်နေတာအပြစ်မမြင်လို့ရှိရင်အကောင်းမဲ့ထင်နေတယ်လူတွေကဥပမာအပြစ်မမြင်မှုဆိုတာဘာလဲတူတော့ငမြားချိတ်ပါတဲ့ငဆာချလိုက်တဲ့အခါမှာငဆာကိုသာမြင်ပြီးတော့ငမြားချိတ်မမြင်တဲ့ငါသည်သွားဟမ်းမိတာအဲ့တော့ပဲငမြားချိတ်ကိုမမြင်ဘူးငါ့စာပဲမြင်တယ်အဲ့ဒါကိုအဝိဇ္ဇာနိဝရဏတဲ့အဝိဇ္ဇာပိတ်ဆို့ထားတာဘုန်းကြီးတို့တွေရောလူ့ဘဝပျော်စရာကောင်းတယ်လို့ထင်ပြီးတော့ဒီကုသိုလ်ကြောင့်ချမ်းသာကြွယ်ဝတဲ့လူ့ဘဝရောက်ပါလို့ဤသို့မဟုတ်နှက်ဖြစ်ရပါလို့ဤကုသိုလ်ကမှုတွေပြုတာတောင်မှပဲဘဝကိုตายာနေတဲ့စိတ်ကဖြစ်တယ်။အဲ့ဒီလိုကြိုက်တာဘာကြောင့်ကြိုက်နေတာတုံး။တဏှာဆိုတာအဲ့ဒါကြိုက်နေတာ။ဘာကြောင့်ကြိုက်နေတာတုံးဆိုရင်အပြစ်မမြင်လို့ကြိုက်တာ။အဲ့ဒီအပြစ်မမြင်တာဘာကြောင့်မမြင်တာတုံး။အဝိဇ္ဇာကပိတ်ဆို့ထားလို့မမြင်တာ။လူမှမျက်လုံးမှတိမ်ကျနေလို့ရှိရင်အမြင်ရအောင်။အဲ့ဒါလိုပဲမြင်ရတဲ့နေရာမှာတိမ်ဆွဲနေတာကြောင့်မမြင်ရအဝိဇ္ဇာဟာတိမ်နဲ့လာသရံတူတယ်အ
အဲ့ဒါကိုရှင်းပြတာမြတ်စွာဘုရားအဝိဇ္ဇာနိဝရဏတာအဝိဇ္ဇာကပိတ်ထားတယ်ဆိုတော့မျက်လုံးကိုပိတ်ပြီးစီးထားတဲ့အဝတ်နဲ့မမြင်အောင်မျက်လုံးကိုပိတ်စီးထားတယ်လို့ပဲဒါမမြင်ရဘူးကတော့ပဂရီမျက်လုံးတော့ရှိတယ်ဒါပေမဲ့ဘဝရဲ့အပြစ်ကိုမမြင်ဘူးဘဝရဲ့ချမ်းသာတာပဲမြင်တယ်ငမြားချိတ်ကိုမမြင်ဘူးငစားပဲမြင်တယ်အဲ့တည်းကြီးပဲလေဒုက္ခရောက်တဲ့အရာထောင်ချောက်ဆင်ထားတဲ့ဆိုရင်လည်းထောင်ချောက်ထဲမှာရှိတဲ့အစာပဲမြင်နေထောင်ချောက်ကိုမမြင်ဘူးပြင်းမိသွားအဲ့ဒါလို့ပဲအာယုံ၅ပါးဘဝမှာပြောစရာဆိုတာကိုသာလေမြင်နေအန္တရာယ်ကိုမမြင်တာအဲ့ဒါအဝိဇ္ဇာအလို့မှတ်တာအန္တရာယ်ကိုမမြင်မဲနဲ့အကောင်းလို့မြင်နေတာအဝိဇ္ဇာကြောင့်အဲ့ဒီအဝိဇ္ဇာကပိတ်ဆို့ထားသည့်ပြင်အကောင်းလို့ထင်လိုက်တာကတဏ္ဍသမယုတ်တာလူချင်းမှုနဲ့တွဲသွားတယ်အပြစ်မမြင်လူချင်းနဲ့အဲ့တော့အပြစ်မမြင်တာအဝိဇ္ဇာလူချင်းတာကတဏ္ဍနော်ဘဝတခုလိုချင်အဲ့တော့လိုချင်တဲ့အခါမှာဧဝမယံကာယောသမုဒ္ဒကတောဒီဘဝကြီးရလာတာတဲ့အဲ့ဒါကြောင့်ရလာတာနော်လူဘဝရလာတာလူဘဝရဲ့အပြစ်ကိုမမြင်ဘူးမမြင်နဲ့ဒါအဓိကအကြောင်းလူဘဝရဲ့အပြစ်ကိုမမြင်ဘူးမမြင်တော့ကောင်းတာကောင်းတယ်လို့ထင်တယ်ထင်တော့လူဘဝရလာတယ်သူဆိုလို့လည်းပေါ့နော်ဒါမြတ်စွာဘုရားကအဲ့တိုင်းစပြီးတော့ဟောတာမတိနာမလဲတဲ့လူမိုက်တယောက်လူဘွားရောက်လာတယ်။သိနာလဲတဲ့ပညာရှိတယောက်ဟာလည်းလူဘွားရောက်လာတယ်။ဟုတ်လားသိသူမသိသူပညာရှိသူမရှိသူကလူဘွားရောက်လာတာဒီပုံစံနဲ့ပဲရောက်လာတယ်။ဘဝရဲ့အပြစ်ကိုမမြင်တာအဝိဇ္ဇာအပြစ်မမြင်တော့ကောင်းတယ်လို့ထင်တာကတဏှာ။အဲ့ဒီအဝိဇ္ဇာနဲ့တဏှာကြောင့်လို့ဒီဘဝကြီးကိုရယူသွားတာ။အဲ့တော့ရာယူပြီးတဲ့ကတိနေရာမှာပဲရက်သလားဆိုမရက်ဘူးဣတိအရင်စေဝကာယောဗဟိတာသနာမရူပံကိုရထားတဲ့ကိုရဲ့ဘဝအရင်စေဝကာယောဆိုတာကိုရဲ့ဘဝအကြီးတခုဘဝလို့ဆိုတာဘာလို့မျက်စိနာနာလျာကာယမနအဲ့ဒီဣဇတိကာယရဏ6ပါးနဲ့ရထားတာပေါ့နော်ကိုရထားတာအဲ့ဒါတွေရထားတယ်အဲ့ဒါကိုရထားတဲ့ကာယပဲဘိဒ္ဓါသနာမရူပံဘိဒ္ဓါသနာမရူပံလို့သုံးလိုက်တဲ့အခါအပြင်မှာရှိတဲ့နတ်နဲ့ယုတ်ဆိုလိုတာကတော့ရှင်းရှင်းဟာကိုယ်ပွေဖွားလာတဲ့အခါမှာလောကမှာတခြားလူတယောက်နဲ့ပေါင်းမိသွားတယ်ပြင်မကအာယုန်နေနဲ့ပေါင်းမိတယ်ဘိဒ္ဓါသနာမရူပံပြင်မကအာယုန်နေနဲ့တွေ့သွားတယ်နော်လူတယောက်ငွေလာပြီးတဲ့အခါမှာပြင်မကလူတယောက်နဲ့ဆုံမိသွားတယ်။သို့မဟုတ်ပြင်မကအာယုန်နဲ့ဆုံမိသွားတယ်။ကိုယ်စိတ်နဲ့အာယုန်နဲ့ဆုံမိသွားတယ်။အဘွားရောက်လာပြီဆိုရင်ကိုယ်မှရှိတာနဲ့မရှိတာဆုံမိတာပဲဒါဒီတိုင်းပဲ။အဲ့ဒါကိုမြတ်စွာဘုရားဟောတာ။အရင်စေဝကာယောဒီဣစ္ဆတိကကာယဗဟိတာသနာပရူပံပြင်မမှာရှိတဲ့နာယုတ်အဋ္ဌိတံတွားရာဒါနှစ်ခုပဲတဲ့နော်နှစ်ခုဖြစ်သွားပြီကိုယ်ရဲ့သူရဲ့နှစ်ခုဖြစ်သွားပြီအဲ့နှစ်ခုဖြစ်သွားတော့တွားရံပဋိစ္စဖတ်တော့တဲ့အဲ့ဒီနှစ်ခုကိုကြောင်းပြုတ်ပြီးပေါင်းစပ်မှုတစ်ခုဖြစ်လာစုံတွဲမှုတစ်ခုဖြစ်လာဒါဒုဝတ်သေယုတ်ဖို့ရာရှင်းရှင်းလေးပါနော်တွားရံပဋိစ္စဒီနှစ်ခုပေါင်းလိုက်တဲ့ကဣဇတိကနဲ့ပဟိတဣဇတိကာရဏ6ပါးနဲ့ဗိဒ္ဓရဏ6ပါးဒီလိုဆိုလို့ရအလုံးကိုခြုံပြောလိုက်တာခါတိုင်းကြတော့မြတ်စွာဘုရားဘယ်လိုဟောတော့တချို့သုတ်တွေကြတော့မျက်စိနဲ့အစဉ်အာယုံဆုံးတဲ့အခါမှာမြင့်သိစိတ်ဖြစ်တယ်ခါတိုင်းကဒီလိုဟောတာမျက်စိနဲ့အစဉ်အာယုံမျက်စိကအတွင်းအစဉ်အာယုံကအပြင်အသံနဲ့နားနဲ့ဆုံပြီးတဲ့နားကအတွင်းအသံကအပြင်နော်အနံ့နဲ့နှာခေါင်းနဲ့ဆုံနဲ့နှာခေါင်းကအတွင်းအနံ့ကအပြင်အယတာနဲ့လျှာနဲ့ဆုံပြီးတယ်လျှာကအတွင်းအယတာကအပြင်
အထီးတွေနဲ့ကိုယ်ကာယဆုံးပြီတဲ့ကိုယ်ကာယကအတွင်အထီးတွေကအပြင်စိတ်ကူးချမ်းသိတဲ့အာယုန်နဲ့ပင်မစိတ်နဲ့ဆုံးပြီတဲ့ပင်မစိတ်ကအတွင်စိတ်ကူးချမ်းသိတဲ့အာယုန်တွေကအပြင်နှစ်ခုနှစ်ခုဆုံးလိုက်တာဆုံးလိုက်တဲ့အခါမှာအဲဒီဆုံးစည်းမှုသည်ဖတ်တာတောယံပရိစ္ဆဖတ်တော်သာလေဝေဒနာနိသောအပြင်နဲ့အတွင်ပေါင်းဆက်မိသွားတာဒီလိုဆိုလိုတယ်နော်အာရဏစနပပေါင်းဆက်မိသွားတာမျက်စိနဲ့အဆင်ပေါင်းဆက်မိသွားတယ်နားနဲ့အသံပေါင်းဆက်မိသွားတယ်နှာခေါင်းနဲ့အနတ်လျှာနဲ့အရသာကိုယ်ကာယနဲ့အထီးတွေစိတ်နဲ့ကြံစည်မှုအာယုံပေါင်းဆက်မိသွားတယ်အဲ့ဒီပေါင်းဆက်မိသွားတဲ့အခါရှေဟိဖုတ်တော်ဖတ်တော်ပါလောရှိဟိဖို့တော်ပါလို့တမန်ပုဂ္ဂိုလ်တယောက်ဟာအဲ့လိုပေါင်းဆက်သွားတာနဲ့တပြိုင်နဲ့ဘာဖြစ်လဲဒုက္ခဒုက္ခပဋိသင်္ဝေတိတိပေါင်းဆက်မှုကိုအကြောင်းပြုပြီးတော့သူဟာစိတ်ချမ်းသာတာလည်းဖြစ်တယ်စိတ်ဆင်းရဲတာလည်းဖြစ်တယ်နော်သူကြိုက်တဲ့အာယုံမြင်သူချမ်းသာမယ်မကြိုက်တာဆိုစိတ်ဆင်းရဲမယ်အဲ့ကြိုက်မကြိုက်ချင်းကောင်းမကောင်းချင်းဆုံးပြီးတဲ့အခါမှာဒုက္ခဒုက္ခပေါ်လာတယ်။နှစ်သက်စရာအာယုန်နဲ့တွေ့ရင်ဒုက္ခမနှစ်သက်စရာအာယုန်နဲ့တွေ့ရင်ဒုက္ခ။အဲ့ဒီစိတ်ရဲ့ခံစားချက်နှစ်မျိုးဟာပေါ်လာတယ်။သဘောစိတ်ရဲ့ခံစားချက်နှစ်မျိုးဒီတခြားအကြောင်းကြောင့်လည်းပေါ်လာနိုင်တယ်။ဣတိတံဝအညတရေနာဒီလိုပေါင်းဆက်မှုတွေကြောင့်မို့လို့ဒါလူဘဝရလာဖို့ရလာပြီးရင်ပေါင်းဆက်တယ်ဟုတ်တယ်လေစဉ်းစားကြည့်ကိုဘဝပဲဒါဖះဟောတဲ့ဒါပါဠိတိုင်းဘာသာပြန်ပြောတာเนาะအဲ့တော့ကိုဘဝကိုစဉ်းစားကြည့်လိုက်ကိုဟာဟိုဘဝကလာခဲ့တာဘလို့လာခဲ့တာတော့လူဘဝရဲ့အပြစ်ကိုမမြင်ခဲ့ဘူးမြင်ခဲ့တော့အကောင်းထင်တယ်ဘဝရဲ့အပြစ်ကိုမမြင်ဘူးအကောင်းထင်တယ်မမြင်တာကအဝိဇ္ဇာအဝိဇ္ဇာကနေပိတ်ထားတယ်အဲ့တော့မမြင်လို့အကောင်းထင်တာကတဏှာအဲ့ဒီနှစ်ခုကြောင့်လူဘဝကိုရလာတယ်ရလာတဲ့အခါပြိမာကအာယုန်နေနဲ့ပေါင်းစုံပြီးသွားပြန်တယ်ပေါင်းစုံပြီးသွားတဲ့အခါမှာဒုက္ခဒုက္ခခံစားရတယ်ဒီလိုဆိုလို့ရတယ်နော်အဲ့ဒါဘဝရလာပုံပဲဒုက္ခဒုက္ခကိုခံစားရတယ်။ဒါကယသဗျာကပထမဘာလဆိုတဲ့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်လေလူလောကရောက်လာတာဒီပုံစံနဲ့ရောက်လာတယ်တဲ့။ပန္တိတဆိုတဲ့ပညာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်လေပဲဒီပုံစံနဲ့ပဲရောက်လာတယ်။နော်။ဆိုလိုတာကဒီဝဒမွေးဖွားလာတာလေဒီပုံစံဖရာလောင်မွေးဖွားလာတာလေဒီပုံစံပဲလို့ဆိုလိုတယ်။ဘသူပဲဖြစ်ဖြစ်ဒီပုံစံနဲ့မွေးဖွားလာတာအပြစ်မမြင်တာအဝိဇ္ဇာအကောင်းထင်တာကတဏှာတွေ့တာရတဏှာအဲ့ဒီနှစ်ခုပေါင်းဆက်ပြီးတော့လောကကြီးရောက်လာတယ်ရောက်လာတဲ့အခါဣဇ္ဇဒဗိဒပေါင်းညပြပေါင်းတဲ့အခါမှာဒုက္ခဒုက္ခတွေဖြစ်တယ်ဒါကိုပဲဘဝလို့ခေါ်တာပဲပညာရှိနဲ့ပတ်သက်တဲ့ဒါပဲခေါ်လိုက်တယ်ဟုတ်ပြီအဲ့ဒီနေရာမှာနော်လူမိုက်ဖြစ်ဖြစ်ပညာရှိဖြစ်ဖြစ်ဘဝတစ်ခုရလာတဲ့ဒီပုံစံဟုတ်ပြီ။နောက်မြတ်စွာဘုရားဆက်ပြောတယ်ဆက်ဟောတယ်။တန္တရပိခွေကောဝိသေတော်တယ်။လူမိုက်ကလည်းအသိဉာဏ်မရှိတဲ့လူကလည်းဒီပုံစံနဲ့လောကကြီးထဲရောက်လာတယ်။ဒီကုံစံပုံစံနဲ့ပဲဒုက္ခဒုက္ခခံစားရတယ်။ဘဝအတွေ့အကြုံလို့ပြောခြင်းပြောပေါ့။ဒီပုံစံနဲ့လောကကြီးထဲရောက်လာပြီးတော့ဒီပုံစံနဲ့ပဲဒုက္ခဒုက္ခအကြုံတွေ့ရတယ်။ကောင်းလေတွေ့တယ်ဆိုလည်းတွေ့တယ်ပညာရှိတဲ့ပုဂ္ဂိုလ်လည်းပဲဒီပုံစံနဲ့လောကကြီးထဲရောက်လာပြီးတော့ဒုက္ခဒုက္ခကိုကြုံတွေ့တယ်အော်ပညာရှိသည်ဖြစ်စေမရှိသည်ဖြစ်စေဘသူပဲဖြစ်ဖြစ်ဒီပုံစံနဲ့ရောက်လာကြတယ်ဆိုတဲ့အခါမှာတတရဘိက္ခွေကောဝိတိသောကောအဋ္ဌိပယသောခိဏနာကရဏံပဏိတတပါလိနာအဲ့ဒါဆိုရင်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်နဲ့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်သူတို့နှစ်ဦးကြားမှာဘာကွာလဲရောင်းလာတဲ့အချင်းတူတူပဲလေဘာကွာသွားလဲ
ကွာချတဲ့ကိုပြောကြတာဖေဟာဘာကွာလုံးနဲ့မေကွန်ထုတ်ပြီးတော့မေကွန်ထုတ်လိုက်တယ်မြတ်စွာဘုရားတိညာရှိသူနဲ့မရှိသူဘာကွာလဲတဲ့ဒီပုံစံနဲ့ပဲရောက်လာတာတဲ့နှုတ်ဥစလုံးဟာလူလောကကြီးအဲ့မှာဘာကွာတော့ဆိုဆရာနေရာရှောက်ကြတယ်ဘဂဝံမူလကနောပန္တိဓမ္မ တပည့်တော်သိရတဲ့တရားဓမ္မတွေဟာမြတ်စွာဘုရားဆီရရတာပါတဲ့မြတ်စွာဘုရားသာလင်အခြေခံဖြစ်ပါတယ်ဘဂဝန်နိတိကမြတ်စွာဘုရားရဲ့မြတ်စွာဘုရားသာလင်လမ်းပြဖြစ်ပါတယ်ဘဂဝန်ပဋိသရဏမြတ်စွာဘုရားသာလင်တကယ်အထာရပုဂ္ဂိုလ်ဖြစ်ပါတယ်ဆိုမြတ်စွာဘုရားပေါ်မှာသူတို့ရဲ့ယုံကြည်ချက်ကိုပြောတာဘဂဝန်မူလကသူတို့သိတဲ့ဓမ္မအတိတွေမှန်သမျှမြတ်စွာဘုရားက မြတ်စွာဘုရားဟောလို့သိရတာ။မြတ်စွာဘုရားဖော်ပြလို့မြင်ရတာ။အဲ့တော့မြတ်စွာဘုရားနေပဲပတ်သက်ပါတယ်။တာရုဝတ္တမေဘန္တိပကဝန္တံယောဝပဋိပါတု။ဧတတ္တဖာတိတ္တအထော။ပကဝတ္တသုတ်တော်ဘိက္ခုတာရတန်တိ။လိမ္မာယင်ကျေးစွာယဟန်နေကဘလောက်ပြောကြတော့ဆို။မြတ်စွာဘုရားတပည့်တော်များတောင်းမှမာတဲ့။ ที่เมฆงเนี่ยอภิเษกโหแล้วแหละอศีพยาเวตาวันอยู่ပြီးတော့ဖြည့်ပေးပါလို့ဆိုလို့တယ်ပฏิပါတုအဲ့ဒီနေရာမှာညာတော်အဖြစ်ပေးလိပေးထားရှိတယ်ဗာသဗျံစကားအပါတော့ဆိုပကောင်းတန်ရေဝပฏิပါတုဆိုတဲ့နေရာမှာပကောင်းတန်ရေဝမြတ်စွာဘုရားဤသာလင်ပฏิပန္တုညံနေမှာဘလို့ဖြည့်ရမယ်ဆိုတာအသိဉာဏ်နဲ့မှာထင်ရှားပါစေရှင်ပြာပဲဖြည့်ပါလို့ပြောတယ်အဲ့ဒါကို ဟိုအဲ့ဒီအနက်တဲ့ပို့ပြီးတော့ကောင်းတဲ့အနက်ကပါတော့ဆိုလို့ရှိရင်ဘာသာပြန်အဲ့ဒီကောင်းတဲ့ဘာသာပြန်ပါတော့ဆိုရင်ဒီမေကွန်းရဲ့အနက်တိတ်ပဲကိုမြတ်စွာဘုရားပဲတာဝန်ယူပြီးတော့ဖြေရှင်းမှာသူတို့ကတော့နားပဲထောင်မှမယ်မြတ်ဘုရားတော်သုတ်တော်ဘိက္ခုတာရတန်တိဖះရှိကမြတ်စွာဘုရားတာဝန်ထားပါဖះရှင်ဖះပဲတာဝန်ယူပြီးတော့ဖြေပေးပါလို့ဆိုလို့မြတ်စွာဘုရားမေးတာကို ဘာထုလဲဆိုပြီးတော့ဒီမေခွန်းရဲ့အဖြစ်ရှင်ဘုရားပဲတာဝန်ယူပါဖြေဖို့ရှင်ဘုရားပဲဖြေပေးပါကျန်တဲ့ယဟန်နေကရှင်ဘုရားစီကတိရမှာမတရားမှာဖြစ်ပါတယ်ဒါအတိတ်ပဲတခုเนาะမြတ်စွာဘုရားရဲ့အဖြေကမြတ်စွာဘုရားရဲ့အသိဉာဏ်နဲ့မှသာရှိပါစေထင်ပါစေလို့ထင်မြတ်စွာဘုရားအသိဉာဏ်နဲ့မှသာပေါ်လာပါစေလို့ဆိုတာအဲ့ဒါဒီအနေ့တွေပဲလေပေးပြီးစဉ်ရှိကြတယ် အဲ့တော့ယဟန်နေကအဲ့လိုရှင်ကျေးစွာရှောက်တဲ့အခါမြတ်စွာဘုရားတေနဟိဘိက္ခွေသူနာထာအေးဒါဆိုရင်လည်းမင်းတို့နားထောင်ကြဒါဖះပြောလို့ရှိတဲ့စကားပဲနားထောင်မှုကသိရေးကြည့်တာလေသူနာထာသူနာထာတာထုကံမနတိကရောထာသူနာထာတာထုကံဆိုတာဒါပြောနေကြစကားထဲမှာတာထုကံဆိုတာ attentively pay great attention လို့ဖို့ပြောတာတာဒုက္ကံသူနာထမနတိကရောထာနာထောင်ခယုတဆိုင်နှလုံးသွင်းဘာလို့ဆိုစကားတစ်ခုဟာတလုံးကြသွားလို့အထိပဲကြောသွားနိုင်တယ်ဒါကြောင့်မို့တည်တည်ချာချာနာထောင်လို့ပြောတာဖះပဲခါဖြစ်တည်တည်ချာနာထောင်ခိုင်းတယ်เนาะတောင်းတွေးမြောက်တွေးမနေနဲ့ သူနာထာတာဒုက္ကမနတိကရောထာနာဆိုင်ပြီးထောင်းเนาะတိတိချာချာနှလုံးသွင်းထားစိတ်ထဲမှာဖာသိတ္တမိငါရှင်းပြမယ်ဆိုရန်ဒီကိုစာပြီးရှင်းပြတာအရှင်းပြတဲ့အခါမှာဘယ်လိုရှင်းပြတော့ဆိုခုနတိုင်းပဲ အဝိဇ္ဇာပိတ်ဆို့ထားပြီးတော့အဝိဇ္ဇာပိတ်ဆို့ထားလို့အပြစ်ကိုမမြင်လို့အဝိဇ္ဇာပိတ်ဆို့ထားတဲ့ဖြင့်အပြစ်ကိုမမြင်ဘူးအကောင်းကိုသာမြင်ပြီးတော့တွေ့တာတဲ့တဏှာနဲ့ဒီဘဝကိုရလာကြတယ်ဒီဘဝရလာကြတယ်အဲ့လိုရလာတဲ့အခါမှာအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ကမလုပ်တယ်
Eri tinya mesirai buku ma tasiwa awisa apihina tasadana aprekina. Awisa ni dana ajaun dia be. Era bawa aku awisa dana ajaun biubi bawa juga ya lah. Siapa lah eri awisa kah le tu. Tuanlah pesaja malu eri awisa ule tuanlah pesaja malu naibu. Tuadamu dana aku le be. Kadamu dana le tu mah kongkam tuau sini. Pawaiku awisa ni dana ka kango tumpi lai dah, biro kanga ni pup lai dah, tawaro. Ho biro mana tengah jam mah belu ye taro so. Awisa ni di pawaiku pupu ne pada biro ye tara. Awisa mula kena. Dan nanti karena seni yang mana soalnya, awisa mulakan dan anu daya na, awisa aku cekan net dan anu daya, bawain pada dek, awisa net dan naga kandia aku, dong api lai deh, dong api lai deh kacaroh, hari kangen ibu pandi lai deh, terus terus. Awisa aku bima miao lupa lai deh. Accounting on lo bilai, awisa sini di dua jam, abis mami mae accounting ne boma tenaga tu boh jalai de, eri cima kangan itu on bilai de, lo dek kudo kang auto kangan itu, bawa dek kudo on bilai de, tunggu bangsa biro lo dek lo sore, tini ama biasa biasa di naku di kata hora, awisa ne tena, awisa tena cikhan thare kandiaga. Wow, pandira. Tuh dong, ya sahaja. Cao ini nak ku berbual ada. Awisa net dana. Eri mah, palapuku mah, pawatku yasih zire. Awisa net dana. Awisa kalle tu mah benaimu. Dana kalle mah makomu sesini de. No. Tu luar yang lain kama awisa le komtau sesila de. Tanah itu apa benar? Wajah oleh apa benar? Tanah setu ni. Ayo bapa setu. Bapa lu wajah tanah itu tanah mana? Sesi ni ada orang. Baca orang tu ni ada orang so. Ya sabya, begon tu bapa sih. Tangkai dah hidup. Nabi kui palo asri jama asri antara madukah kaya ya. Adinya mesti dek pukulah. Tukah kumu. Kongsi ini ni, mungkin sebab jengu tu macam mana? Tanya mulu. Awisa lemah penemu, tenar lemah kaumu. Sesi dia. Awisa tenar yang dibuat oleh lara, eri yang cina jauh je dia. Awisa tenar dibuat macam sesi ni dia. So, nampak sesi umah beri dah tajar. Tu macam sepiro daria. Awisa ni tenar agak sendan ni dia. Pablo sendan tu saya, tu ada di pebu tu mencuzau, nak kan ada mencuzau, no, yang tu aje yang kami cium de, macam ni ya dua jam, tiba waktu sungguh ada kama, nauta kaya ada ku tayu biar ni, bawa ada ku tayu biar ni lebih orang, bagi siapa jenis yang kami cium ni dua jam, nauta bawa ada ku tayu biar. Eri lu bawa dekuk taya cincang, mui cincang lem lepu, sadi mui faham cincang lem lepu, sara ome cincang lem lepu, marana de cincang lem lepu, toka soye muka lem lepu, pridiwa nguya muka lem lepu, toka kusinya cincang lem lepu, tomana da sisinya cincang lem lepu, ubaya da sipema muri lem lepu. Kongkong jualan macam ni, nak promosi di dekat sama. Hutukah hutaiwe atau belum tahu? Enak, ya sebab tahu biar. Hutukah hut, ni belum pu. Enak hobi, adanya mesti ada buku, belum tahu hobi. Tapi, adanya si, adanya si ada buku ayos. Sabi rohore, siapa yang kamar lutu ne, malutu,
ရှာရစာပိတ်ခွေအဝိဇ္ဇာယနိဥဒတ္တပဏိတ္တယာသတနာယတံယုတ္တတယံကာယောသမုဒါကတောအတိညာရှိတဲ့ပုဂ္ဂိုလ်လဲဘဝဥတည်တန်ရောက်လာတာပဲအဝိဇ္ဇာနဲ့အပြစ်မမြင်လို့တဏှာကလိုချင်လို့ဆိုပြီးတော့ဘဝတစ်ခုမှရောက်လာတယ်ရှောက်လာပြီမဲ့လို့ပညာရှိကတော့အဲ့ဒီမသိဘူးဆိုတာ အပြစ်ကိုမမြင်ဘူးဆိုတဲ့အဝိဇ္ဇာကိုဖယ်လိုက်နိုင်တယ်သူကအပြစ်ကိုမြင်အောင်ကြည့်တယ်အဲ့ဒါဘာပြောရတော့ဆိုမဂ္ဂင်၈ပါးပဲလीသမာဒိဋ္ဌိအမှန်မြင်အောင်သူစ조사လိုက်တာအဝိဇ္ဇာရဲ့တွေးဝအတ္တတဝိရာကနေရောတာသင်္ခါရနေရောတော့အဝိဇ္ဇာချုပ်ငြိမ်းသွားလို့ရှိရင်သင်္ခါရချုပ်ငြိမ်းတယ်ဆိုပြတိလောဘပရိစ္ဆာသောဥပါဒိုင်ပဲသူက ဘဝတစ်ခုတွန်းပို့လိုက်တဲ့အဝိဇ္ဇာကိုလက်မခံဘူးပယ်ဖို့ကြိုးစားတယ်အဲ့တော့ပယ်ဖို့ကြိုးစားတဲ့ဆိုတာပယ်ဖို့ကြိုးစားတာတော့ပြီးလို့ရှင်သူကအရှိကြီးပဲဘယ်လိုပယ်ဖို့ကြိုးစားတာတော့ပထမသူတော်ကောင်းဒီဟောပြောနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့တယ်ပြီးရင်ဟောပြောတယ်ဆိုပါစို့တပ္ပုရိသူပနေတရာသူတော်ကောင်းဆိုတာဖះနဲ့တွေ့တယ်ဆိုပါစို့ဖះစီသွားတယ်ဖះနဲ့တွေ့တယ် ဖះစီတွားတယ်ဖះနဲ့တွေ့တယ်ဖះဟောတဲ့တရားကိုနားတယ်ဒါရီကသူ့ရဲ့ပရောဆက်တွေပဲအဝိဇ္ဇာပယ်ဖို့ဖြစ်စဉ်တွေပဲဖះနဲ့တွေ့တယ်ဖះတရားကိုဟောတယ်ယောနိသမဏတိကရမမကံကစဉ်းစားတယ်ဓမ္မနုဓမ္မပฏิပတ်တိမြတ်စွာဘုရားညွှန်ပြတဲ့အတိုင်းလိုက်နာချက်သုံးတယ်အဲ့တော့မဂ္ဂင်၈ပါးကျင့်ရအောင်ကျင့်တယ်ပေါ့ချုပ်ပြောလိုက်စအဲ့ဒီလိုချုပ်မဂ္ဂင်၈ပါးကျင့်ရပြီးပြောလိုက်
Eri bawa abi mien la ta di bine dasiwa awisa pahina. Bawa ye abi ku mien la chen di bine awisa upera website. Adinya ya la ra ne di bine awisa upera. Alenyang bola ra ne di bine mau ngap yau de di. Dale mati mugu adi bine ne mati mugu sura awisa u ti jen sura awisa de ane pe sha lai de. Ti la de. ตีละတော့အဲ့ဒီအဝိဇ္ဇာပြောက်ပါတယ်အပြစ်မမြင်လို့လူချင်းနေတာအပြစ်လို့ရင်အပြစ်မြင်လို့ရှင်မလို့ချင်တော့ဘူးအဲ့တော့အဝိဇ္ဇာပြောက်လိုက်တာနဲ့တပြိုင်နက်သာသနာပရိခိနာတဏှာလဲကုန်သွားပြီအတူတော့เนาะတဏှာလဲကုန်သွားအဲ့တော့အဝိဇ္ဇာရဲ့အဝိဇ္ဇာနဲ့တဏှာက ပဒုကအမြင့်တုံးဆိုရင်သူတို့ကအပြန်လန်လို့လည်းပြောနိုင်တယ်တဏှာရဲ့အမြင့်သည်အဝိဇ္ဇာเนาะတဏှာရဲ့အမြင့်ဟာအဝိဇ္ဇာအဝိဇ္ဇာရှိနေတဲ့မြတ်တဏှာရှိနေမယ်ဒါမှမဟုတ်သမူလံတဏမပုရှာတဏှာကိုဖယ်တဲ့အခါမှာသူ့ရဲ့အမြင့်ပါကြောင်းဖယ်လိုက်တယ်သူ့ရဲ့အမြင့်ပါကြောင်းသွားတယ်တဏှာရဲ့အမြင့်သည်အဝိဇ္ဇာ ตมุลันตนะมัพพุชาอเมญเนี่ยก็ตนะเอาเผยไล่ได้เออเอออเมญปยุตตัวได้ไอ้คําว่าตนะแล้วปยุตตัวล่ะเว้ยดินะคุสะลงก็เผยไล่ดิอวิสสาปิกุไม่เห็นเนี่ยอวิสสาที่อปิกุไม่เห็นอาภิญอปิกุไม่เห็นเนี่ยอวิสสาก็เผยไล่ดิอเปญเห็นนี่ด้วยจังไม่รู้ฉินเนาะกูงัสสาแล้วล้วยดิงะมะจ่ายแล้วล้วยดิ เงษาโกตุ้ยเดตลอดอันนี้ฉิมาได้งะมะใจฉิโกเมียนเนเมียนเนาะมหัตตออะเทพเวอะอะไรเนาะอ๋อบะเมียนน้องก็တော့ก้าวเนี่ยเทนเมียนไล่ไม่ก้าวมุสอตีตัวตีตัวတော့ตีจิงก็อวิสสาโกเผยไล่ตาเวลูจิมุเปี่ยวตั้วจิงก็ตนะโกเผยไล่ตาเวเออ ตาสีวะอวิสสะปะหินาไอ้อวิสสะแลเปี่ยวเก้นตัวไปดิตาสะตนะปริคขินาตนะแลคงขั่นตัวไปติมาไม่ใช่หรอปัญญาใช่จ้ะบาผิดลุอวิสสะเนี่ยตนะอะคุลุเปี่ยวเก้นตัวยะตะแลสรเอาเมสวะจะตันไกตะเหตุไอ้ละลุอวิสสะโหเป๋พี่รอตนะก้องตัวราบ้าฉ่องแลสอ
အစရိဘိက္ခွေပဏိတော်ဗြမစရိယံတာမဒုက္ခခေယအဓိကတော့သူကသူကုံတာမဟုတ်ဘူးသူဟာမက္ခင်၈ပါးအကျင့်တရားမစ္စည်းမပฏิပရာကိုကျင့်တာတဲ့မစ္စည်းမပฏิပရာအကျင့်ကိုကျင့်လို့ဆင်းရဲဒုက္ခတွေဆင်းရဲဒုက္ခတွေကိုမှန်ကန်တဲ့ဤနဲ့ဆုံးသက်ဖို့မက္ခင်၈ပါးအကျင့်တရားကိုကျင့်တာတဲ့ဒါကြောင့်မို့လို့ပညာရှိပုဂ္ဂိုလ်ဟာဒီဘဝအဆုံးသက်သွားလို့ရှိရင်နောက်ဘဝဆိုတာသူပြန်မอยู่တော့ဘူးပြင့်မြင့်ထားပြီပြင့်မြင့်တာတွေ့တော်မူရှိတော့ပြန်မอยู่တော့ဘဝတစ်ခုမရတော့ဘူးအဲ့ဒီလိုဘဝတစ်ခုမရတော့ဘူးဆိုမှဇာတိဆိုတဲ့ဒုက္ခလည်းလွတ်မယ်စရမရဏစရဆိုတဲ့ဒုက္ခလည်းလွတ်မယ်မရဏဆိုတဲ့ဒုက္ခလည်းလွတ်မယ်ဒုက္ခဆိုတဲ့ဒုက္ခလည်းလွတ်မယ်ပရိဒိဝါဆိုတဲ့ဒုက္ခလည်းလွတ်မယ်ဒုက္ခဆိုတဲ့ဒုက္ခလည်းလွတ်မယ်ဒေါမနတဆိုတဲ့ဒုက္ခလည်းဥပါယတဆိုတဲ့ဒုက္ခလည်းလွတ်မယ်တန်တရားထဲမှာတွေ့နိုင်တဲ့ဒုက္ခဟုသမျှလွတ်သွားမယ်အဲ့ဒါဟိုဆင်းရဲကလွတ်ခြင်းနဲ့မလွတ်ခြင်းလွတ်သူနဲ့မလွတ်သူဒါအဖြေပဲနော်ဖြေပဲအဲ့တော့ဒီလိုမြတ်စွာဘုရားကဟောလိုက်တာဟောပြီးတော့ပညာရှိနဲ့အသိပညာရှိသူနဲ့မရှိသူဘာလားနဲ့ပဏိတာဘာလားကအသိပညာကဲမဲ့သူပဏိတာအသိပညာရှိသူသူတို့နှစ်ဦးဟာဘဝခရီးတဲ့ဝင်လာတာချင်းဘဝတည်းဟုသောထောင်ကြီးတဲ့အတွင်ရောက်လာတာချင်းတူတူပဲဘာလားကတော့ထောင်ပြီးထောင်ထောင်ပြီးထောင်ထောင်တစ်ခုကနေနောက်တော့ထောင်တစ်ခုပဲပြောင်းပြီးတော့ထောင်တွင်းကလွတ်တက်လို့မရှိဘူးတန်တရားဆိုတဲ့ထောင်ကြီးကတထောင်ပြီးတထောင်ပြောင်းပြီးတော့နေတယ်ပညာရှိကြတော့လွတ်သွားတယ်ခုပြောတဲ့ဒုက္ခတွေအလုံးကလွတ်သွားတယ်အဲ့ဒါသူတို့နှုတ်ထူးခြားချက်ဒါဖြင့်ဘာကြောင့်လွတ်ထတာတော့ဘာကြောင့်မလွတ်ထတော့ဆိုတဲ့အဖြစ်ကြတော့မဂ္ဂင်၈ပါးအကျင့်တရားကိုကျင့်လို့လွတ်တာမဂ္ဂင်၈ပါးအကျင့်တရားကိုမကျင့်ရင်မလွတ်ဘူးဒါအဖြေပဲတည်တုတ်တာနော်မဂ္ဂင်၈ပါးအကျင့်တရားကိုကျင့်မှတန်တရားကလွတ်မယ်မဂ္ဂင်၈ပါးအကျင့်တရားကိုမကျင့်လို့ရှိရင်မဂ္ဂင်၈ပါးအကျင့်တရားမှမကျင့်ရင်အဝိဇ္ဇာနဲ့တဏှာမပြောက်ဘူးကျင့်လို့ကျင့်မှအဝိဇ္ဇာတဏှာပြောက်မယ်အဝိဇ္ဇာတဏှာပြောက်မှလွတ်မယ်တို့ထာကုမြတ်စွာဘုရားကအယံခောဘိက္ခုဤဝိသေသောအယံအဓိပ္ပယသောဣဒ္ဒနနာကရဏပဏိတတပါဠိနာယတိတံမြမစရိယဝါသောမေရှိပါဆိုရက်မြတ်သောအကျင့်ကိုကျင့်ခြင်းမကျင့်ခြင်းဟာအသိပညာရှိသူနဲ့အသိပညာမရှိသူဒီနည်းဝေးထူးခြားချက်ပါတနည်းအားဖြင့်ပြောမှဆိုရင်ဘာလားဆိုတာပုထုဇဉ်တွေကိုပြောတာပဏိတဆိုတာယဟန္တာပုဂ္ဂိုလ်ပြောတာတန်တရာဟောကလွတ်သွားတဲ့ယဟန္တာပုဂ္ဂိုလ်ပြောတာနော်ယဟန္တာနဲ့ပုထုဇဉ်ဘာကွာလဲဆိုယဟန္တာကကျင့်တယ်ပုထုဇဉ်ကမကျင့်ဘူးကျင့်လို့အဝိဇ္ဇာနဲ့တဏှာကင်းတယ်ကင်းသည့်အတွက်ကြောင့်တန်တရာထောင်ကြီးကလွတ်သွားပြီးဆင်းရဲဒုက္ခအလုံးကလွတ်မြောက်သွားတယ်ပုထုဇဉ်ကမကျင့်သည့်အတွက်ကြောင့်မလွတ်ဘူးလို့အဲ့တော့မေရှိပါအကျင့်တရားမှတပါအခြားလွတ်မြောက်တဲ့နည်းဆိုမရှိဘူးပေါ့သူတို့ဆိုလို့ဒါကြောင့်မဟာသတိပြရဏတုတ်မှာလည်းမြတ်စွာဘုရားနော်ဧကယနောအယံဘိက္ခုမခောဒါတကြောင်ဤသောလမ်းပဲတဲ့တတ္တနာဝိတုဒ္ဓိယာလူတွေရဲ့တဏ္ဍမှာရှိတဲ့ကိရိတာအညစ်အကြေးတွေစင်ကြဲသွားဖို့အဲ့တော့ကိရိတာအညစ်အကြေးတွေဆိုဘယ်ဟာတွေတုံးဆိုသောကပရိဒေဝနံတပတိကမယသောကပရိဒေဝဆိုစိတ်ပူပန်မှုဒုက္ခဒေါမနတဆိုတဲ့ပူပန်မှုဒုက္ခဒေါမနတနာအထင်ကမာယဒုက္ခဒေါမနတတွေချုပ်ချိန်မှုညာယတအဋိကမာယလမ်းကြောင်းကိုတွေးဖို့နိဗ္ဗာန်သွားတဲ့လမ်းကြောင်းကိုတွေးတာညာယတအဋိကမာယအဲ့ဒီလမ်းကြောင်းတွေးမှလမ်းကြောင်းတိုင်းသွားမှနိဗ္ဗာန်တသစ္စိကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုမှာအဲ့တော့မဟာသီဝရဏတုံးမှာအဲ့ဒါဟောတာလေမဟာသီဝရဏတုံးမှာဟောတာအဲ့ခုနှစ်ချက်တတ္တနာဝိတုဒ္ဓိယစင်ကြဲတယ်ဆိုတာစိတ်စင်ကြဲတာစိတ်စင်ကြဲလို့စိတ်စင်ကြဲမှစိတ်ပူပန်မှုတွေကင်းတယ်အဲ့တော့စိတ်စင်ကြဲမှုကအကျိုးတစ်ခုတောက
လွန်မြောက်တာအကျိုးတစ်ခုပရိဒေဝလွန်မြောက်တာအကျိုးတစ်ခုကာယကဒုက္ခလွန်မြောက်ချုပ်ငြိမ်းတာအကျိုးတစ်ခုစိတ်ဆင်းရဲမှုကိုလွန်မြောက်တာချုပ်ငြိမ်းတာစိတ်ဆင်းရဲမှုချုပ်ငြိမ်းတာကအကျိုးတစ်ခုနိဗ္ဗာန်သွားတဲ့လမ်းကြောင်းကိုတွေ့တာကအကျိုးတစ်ခုညာယဆိုတာနိဗ္ဗာန်ကိုသွားတဲ့လမ်းကိုတွေ့တာနိဗ္ဗာန်တသစ္စကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြတာအကျိုးတစ်ခုဓာတိဟာအတူတူပဲအခုဒီသုတ်တံဟောတာလဲမသတိပ္ပဏသုံးနဲ့အတူတူပဲဟောတာနော်လမ်းကြောင်းတစ်ခုတည်းပဲအကျင့်လေးပြောတာနဲ့အကျဲချဲပြောတာဒါပဲကွာနော်ဖြမစရိယံဆိုတာပက္ခရှိပါပဲသတိပ္ပဏမှာလည်းပဲပက္ခရှိပါတဲ့တတိကိုဥတီပြောပြမယ်တတိတစ်ခုတည်းမဟုတ်ဘူးအတ္တပိသမ္ဇာနောတတိမအာသောလုံလဝိရိယသမဝယမပါれတတိပါれသောစဉ္ညဆိုပညာပါれအလုံးပြောလိုက်ရင်မဂ္ဂင်၈ပါပဲအဲ့ဒီမဂ္ဂင်၈ပါအကျင့်တရားကိုကျင့်မှသာလဲခုနသံတရားဝစင်ရဲကနေလွတ်ကင်းနိုင်တယ်မကျင့်ရင်မလွတ်ကင်းဘူးတဲ့လွတ်ကင်းတဲ့ပုဂ္ဂိုလ်တွေကဘာကြောင့်လွတ်ကင်းလဲဒီမဂ္ဂင်၈ပါအကျင့်ကိုကျင့်လို့မလွတ်ကင်းတဲ့ပုဂ္ဂိုလ်တွေကဘာကြောင့်မလုကင်းတာတော့မဂ္ဂင်၈ပါးအကျင့်ကိုမကျင့်လို့ဆိုပြီးမြတ်စွာဘုရားကဒီဖြေလေးကိုထောက်ပြတာပဲဖြစ်တယ်နော်အဲ့ဒီဖြေလေးကိုဘာလပဏိတသုံးမှာခုလိုရှင်းနေပြီးတော့ဟောကြတာဖြစ်တယ်အဲ့တော့ကျင့်ရမှာတော့မဂ္ဂင်၈ပါးကျင့်ဆိုဝိပဿနာတရားအထုတ်တာကိုပြောတယ်ဝိပဿနာတရားအထုတ်လို့ရှိရင်ရုပ်နာမတပါအခြားမရှိဘူးရှုပ်နံမတပပုဂ္ဂိုလ်တတဝဆိုတာမရှိဘူးလို့မြင်တာ၃ညပဲ။နော်၃ညဆိုတာရှုပ်တည်နံနေတဲ့မှာကိုထင်းနေတဲ့ငါဆိုတာသူတပါဆိုတာကိုပိုင်တဲ့အရာဆိုတာမရှိဘူးလို့မြင်တာအဲ့ဒါ၃ညကိုမြင်တာပဲ။ဘာမှမရှိဘူးလို့သိရ။ရှုပ်နံပဲရှိတယ်။နော်ရှုပ်နံမတပကိုထင်းထားတဲ့အရာတခုမှမရှိဘူးဆိုတာ။အဲ့ဒီအနတ္တအနိစ္စဒုက္ခအနတ္တဆိုရယ်ရှုဏ္ဏဓမ္မသင်္ခါရတို့ရဲ့အဖြစ်ကိုမြင်ပြီးတဲ့အခါမှာမြင်လိုက်တဲ့အခါမှာအဝိဇ္ဇာကင်းသွားတယ်အဝိဇ္ဇာကင်းသွားတဲ့အခါမှာတွေ့တာမှုတွေပါရှင်းလိုက်နိုင်တယ်အဲ့တော့အဝိဇ္ဇာတဏှာဆိုရယ်ဝုမြဲအလုံးဝပြတ်သွားပြီတန်တရာဝကလုံးမြောက်သွားတယ်လို့ဒါဗုဒ္ဓဟောပြတယ်တန်တရာဝကဝုဆင်းရဲကထွမြောက်တဲ့လမ်းစဉ်ပဲဖြစ်တယ်တခုတည်းသောလမ်းစဉ်ပါပဲဘယ်သုတ်တံဖြစ်ဖြစ်ကြက်ချက်လိုက်ရင်တူတူပဲလို့တရားချက်ခဲ့သူတော်စင်ပြိဿအပေါင်းတို့တန်တရာဝတွင်းမှလုတ်ခင်းခြင်းမလုတ်ခင်းခြင်းဆိုတဲ့အချက်နဲ့ပတ်သက်ပြီးမြတ်စွာဘုရားကိုယ်တိုင်ရှင်းနေဟောကြားတဲ့ဤသုတ်တံကို나ယူမှတ်သားကြပြီးတော့ကုသဏမှာတန်တရာဝကလုတ်ခင်းခြင်းလို့ရှိရင်အဝိဇ္ဇာနဲ့တဏှာကိုဖယ်ရှားဖို့မြတ်သောအကျင့်ကိုကျင့်ကြံကြုတ်ကိုအထောက်ကြအမှာဖြစ်တဲ့ဒီနည်းဟာတခုတည်းသောနိလန့်ဖြစ်တယ်လို့ကိုစီကိုစီမှတ်သားပြီးတော့အချိန်ရတဲ့အခါမှာကြိုးစားအထောက်နိုင်ရပါစေကုန်သတည်းရှိစေချာအရှင်ဖရာဖရာတပည့်တော်တို့သည်ဓမ္မအတိညာရရှိမှသာလင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတန်ကြလျက်ဓမ္မသဖြင့်ရှင်ရင်ချင်းပါပြုလုပ်ကြ၍အမတဌာနဓမ္မဌာနတရားလှူတော်ကိုပေးတုကြပါကုန်၏တရားတော်မြတ်ကိုရွတိလေးမြတ်စွာမမတ်သာသာအာယုန်ထားလျက်ရာကြကြပါကုန်၏တရားတော်မြတ်ကိုတတဘဝုထုစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်
နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေသတည်းဤကောင်းမှု၏ဖို့ပါကကိုအမိအဖာအဖို့အဖွာဆွေမျိုးညတိတို့အားကုသိုလ်အများဝေငှပါကုန်၏သဒ္ဒနာတော်ဆောင်နာလောကဆောင်နာတို့အားကုသိုလ်အများဝေငှပါကုန်၏သုံးသက်တဘုံကျင့်ဤကုန်သောလုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အများကိုစည်းရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း